မလဆကူရင်းးကထိုင်းတရားရုံးတရုံးဟာကကွေစောက်ရှောက်ခံတော်ရင်တိဒ္ဒေသံတွေကိုတရားမဝင်အမဲလိုက်မှုနဲ့ဆက်နွယ်နေတဲ့ပြစ်မှုတွေအတွက်နိုင်ငံရဲ့အကြီးဆုံးဆောက်လုပ်ရေးလုပ်ငန်းရဲ့ဥပဒတာဖြစ်သူကိုထောင်ဒဏ်16လချမှတ်လိုက်ပါတယ်။ထပ်နိုင်ငံရဲ့အကြီးဆုံးဆောက်လုပ်ရေးကုမ္ပဏီကြီးအီတလီန်ထိုင်းဖွံ့ဖြိုးရေးကုမ္ပဏီ IDT ရဲ့ဥပဒတာဖြစ်သူပရန်ချိုင်းခါနာသံတမတကိုခွင့်ပြုချက်မရှိဘဲတာဝန်ကိန်းဆောင်မှုကကွေရေးစောက်ရှောက်ခံရင်းငဲ့အတိတ်ခံကိုလက်ဝဲတရှိမှုအတွတ်ခင်တရားရုံးတရုံးကအခုလိုထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပြီးခံဝင်ကိသည့်နဲ့လုံးမြောက်ခွင့်မရှိ ဘူးလို့လည်တည်ရပါတယ်။အဲ့ဒီပြည်ထောင်နယ်ပတ်သက်ပြီးမေးမြန်းရမှာတော့ Brand Chain ကပြောစရာတစ်ခုပဲရှိပါတယ်။တောင်းခံပါလေလို့ Brand Chain ကပြောဆိုခဲ့ပါတယ်။၎င်းနဲ့မိုးဆိုးတူဦးဖြစ်တဲ့ Thani Tammas တို့ဟာငွေတန်အဖြစ်ဘတ်၂တန်ဒေါ်လာ၆,၃၀၀ကျော်ပေးဆောင်ရမှာဖြစ်တယ်လို့လည်းတည်ရပါတယ်။ Brand Chain ဟာအဲ့ဒီပြမှုတွေနဲ့ဆွေးချတင်ခံရပြီးနောက်မှလည်း Italian Thai Company ရဲ့ဥက္ကဋ္ဌအဖြစ်ဆက်ရှိနေခဲ့ပါတယ်။သူရဲ့ဥပဒေအကြံပေးအဖွဲ့ကတော့အဲ့ဒီပြည်ထောင်ကိုအယူခံရှောက်ထားမှာဖြစ်ပြီးအဲ့ဒီကာလအတွင်း အမအခမ်းနဲ့နေထိုင်ခွင့်ရှိပေမယ့်ပြပကူတော်ရောက်ခွင့်မရှိဘူးလို့သိရပါတယ်ပြီးခဲ့တဲ့နှစ်ကထိုင်းတော်ရင်တရိတ်စံတာဝန်ရှိသူတွေဟာ ထုံရ so, ိုင်းရ you know. ိစုအန်တော်ရင်ထရိုက်ဆန်ဘေးမဲ့တော်တွေမှာပရန်ချိုင်းနဲ့အပေါင်းပါသုံးဦးကိုအင်ဒိုချိုင်းနာစစ်တပ်နဲ့အပအဝင်ကာကွယ်ဆောင်ရှောက်ခံသရိုက်ဆန်အသေးကောင်းနေတဲ့အတူတွေ့ရှိခဲ့တာဖြစ်ပါတယ်။အဆိုရရှိရှင်တအုပ်ဖြစ်သူဟွမ်နီဆောက်ကူကကျွန်တော်တို့ဟာပရန်ချိုင်းကိုတော်ရင်သိမ်းဆန်တွေကိုဥပဒေမဲ့ပြစ်ခတ်ဖမ်းဆီးမှုနဲ့တရားဆွဲဆိုခဲ့ပြီးပေမဲ့သူဟာအခင်းဖြစ်တဲ့နေရာမှာရှီမနီခဲ့တာကြောင့်အပိအအမြပြုတဲ့ပြစ်မှုအတွက်တာအပြေရှင်းချောင်းရုံးတော်ကဆုံးဖြတ်ခဲ့ပြီးတရားဆွဲချက်တွေကိုရုပ်သိမ်းပေးခဲ့တာဖြစ်တယ်လို့ရိုက်တာသတင်းဌာန ပြောပါရတယ်။ရေမောင်းတဲ့မော်စွတ်တူအဘာဝင်ပရန်ချောင်းရဲ့အပေါင်းပါ ड़ी ကိုတော့လက်နက်ကင်ဆောင်မှုတရားမွေအမဲလိုက်မှုနဲ့ဆက်နေတဲ့ဆွဲချက်တွေအတွေ့အတွက်ရုံးတော်ကထောင်းတန်း3.5လချမှတ်ခဲ့တယ်လို့သိရပါတယ်။